ကျွန်တော်ကတော့ဒီလက်တလုံးကတော့ဂျန်နီအခုဟိုပြန်ပြီးတော့အနုညာပြန်လုပ်နေပါတယ်တချင်းတွေလည်းပြန်စုံနေပါတယ်ဟိုတပုတ်ပြီးတပုတ်လိုင်းဘဝတင်သွားပြီးပို့လည်းရှိပါတယ်အခုဒီလကုန်လို့ရှင်လည်း MTV site ရဲ့ဖြစ်ရှင်ဟုတ်ဟိုအခုကလူတွေကလည်းအရန်များလာတယ်ပေါ့နော်များလာတယ်အလျောက်လည်း music ပုံစံမျိုးစုံလည်းဒီကကုန်လုံးပြီးပါဆိုလာကြတယ် တယောက်နဲ့တယောက်လည်းမတူကြတဲ့မတူညီတဲ့ထူးကြတဲ့သူ့ရဲ့ပညာရည်လေးတွေလည်းပါတယ်ဆိုတော့ဟိုအမျိုးညာရှင်များလာတာတော့ကောင်းတာပေါ့နော်ဒါပေမဲ့ဟိုသမလို့တော့ကလိုမျိုးတယောက်ဆိုတယောက်ထုံးပေါက်လေးဖြစ်တာတော့ပို့ပြီးတော့မိုက်မယ်ထင်ပါတယ်ဒါပေမဲ့အခုမရှိဘူးတော့မဟုတ်ပါဘူးရှိပါတယ်ဟုတ်ဟိုကဘောအိုကိကလည်းပြောင်းလာရဲ့ခါကျတော့ music ကလည်းမျိုးမျိုးပြောင်းလာတယ်ပေါ့နော်အဲ့တော့ဟိုပထမဆုံးနဲ့တမယဟိုလှုပ်ချင်တာထက်စားလို့ရှိရင်ဂျနီနဲ့ like မဲ့ပုံစံမျိုးလေးကိုတော့စဉ်းစားရတာပေါ့ဟုတ်မှန်တယ်မျိုးကကို့အသက်ရွယ်ရဆိုတော့အရန်တော့မကနိုင်တော့ဘူးเนาะ ဆိုတော့ဟိုနည်းနည်းလေးဟိုလိုမျိုးအကတဲ့ချင်းတွေတက်စားလို့ရှိရင်အဲ slow လေးတွေပဲများဖို့ရှိပါတယ်ကို့ကကိုပါပြောင်းလဲလာလဲဆိုတော့တက်ရွယ်ကြီးလာတာနဲ့အမြရင်ချက်မှုလေးနည်းနည်းပိုလာတယ်လို့ထင်ပါတယ်ဟောတွေးတာလေးတွေကနည်းနည်းလူကြီးဆန်လာတယ်အဲ့လိုမျိုးလေးဖြစ်လာတယ်အရင်တော့ကလိုမျိုးသူတို့အဲ့လိုမျိုးရှိရမျိုးစိတ်ထဲမှာအဲ့လိုတိတ်မရှိရောဘူးအဲ့လိုမျိုး